ဒီသင်ခန်းစာမှာတော့ကျွန်တော်စာမျိုးစာလေးရေးမယ်ဒီရောပိတ်စရာဒီဖူမှာလက်တာနေမှာ E4 ယူပြမယ် portrait landscape မှာကျွန်တော် portrait ကိုယူရမှာကျင်ပါလဲကျွန်တော်တို့တွေကြိုက်တယ်လို့ပြင်လို့ရပြီ okay နေပါအဲဆိုရင်ကျွန်တော် dotted line လေးပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အားလုံး select ပေးမယ်ဆို control A နေမယ် home နဲ့သွားပြီး time new roman လေးပြောင်းပေးမယ် font size ကိုကျွန်တော်14ပဲထားပေးမှာဖြစ်ပါတယ်အနာခေါ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီမှာ1 2 3 4လေးကိုစတက်ရေးတော့1 under 2 1 2ကျွန်တော်ရပြီးလို့ရှိရင်ဒါလေးကိုကျွန်တော် select ပေးပြီးတော့အပေါင်းမဲလေးနဲ့စက်တိုက်ဆွဲချလိုက်လို့ရှိရင်16လေးကျွန်တော်ရပါတယ်စက်ပြီးဆွဲလို့လည်းရပါတယ်ဒါပေမဲ့ကို16လေးရတဲ့ခါမှာကျွန်တော်တို့ဒီတဲမှာခဏအကြီးဆုံးကဘာလဲခဏအသေးဆုံးဆိုတာကြီးတာနဲ့ကျွန်တော်သိတယ်ဒါပေမဲ့ခဏနေအများကြီးရိုက်ထားတယ်ဗောနော်ဥပမာဆိုလို့ရှိရင်ခဏနေဒီမှာလည်းတစ်မျိုးရတယ်ဒီဘက်ချမ်းမှာလည်းကျွန်တော်တစ်မျိုးရတယ်အဲ့ဒါမှခဏအကြီးဆုံးဘာတူလဲဘယ်လာလဲဆိုတာသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့တွေဘယ်လိုလုပ်ရရှာရဲဆိုတာကိုကျွန်တော်ပြပြပါမယ်ဥပမာခုနေပေါ့ community တစ်ခုမှာအသက်တွေရေးထားတဲ့မန်နေဂျာအသက်ဘယ်လောက်စသဖြင့်ကျွန်တော်တို့တွေရေးထားတဲ့ဥစ္စာပေါ့နော်နောက်ဆုံးဟိုကတန်ရှင်းကအသက်ဘယ်လောက်စသဖြင့်ရေးထားတဲ့အထက်မှာအသက်အကြီးဆုံးကဘာတူလဲဆိုတာသိကျင်တော့ကျွန်တော်တို့တို့ရဲ့အသက်တွေကိုအားလုံး select ပေးပြီးတော့ဒီမှာတော့ကျွန်တော် select မပေးတာပါဘူးเนาะအသက်တွေအားလုံး select ပေးပြီးတော့ကျွန်တော်တို့တွေဘယ်လိုလုပ်ရမလဲဆိုဘယ်လိုအကြီးဆုံးရှာမလဲဆိုလို့ရင်အကြီးဆုံးရှာခြင်းတဲ့နေရာမှာကျွန်တော်တို့တွေညီမြချင်းလေးနေမယ်ဒါက maximum ax လေးနေမယ် maximum ပြီးဂွင်းစာလေးနေပြီးမှဖြစ်ပါတယ်ဂွင်းစာလေးနေပြီးလို့ရှိကျွန်တော်တို့ဒီကျွန်တော်တို့လူတွေသူ့မခဏန်းတွေကိုကျွန်တော် select ပေးပါမယ်လူတွေအသက်သူ့မခဏန်းတွေ select ပေးမယ်ပြီးဂွင်းပိတ်နေပြီးတော့အာနာခေါက်လိုက်လို့ရှိရင်တော့ဒီထဲမှာဆိုကျွန်တော်တင်းနဲ့3လေးကတော့အကြီးဆုံးဖြစ်တဲ့60ဆိုတာပေါ်လာတာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့တွေအငယ်ဆုံးကဘယ်လောက်လဲဆိုလို့ရှိရင်ဒီမှာ1ဆိုတာတည်နေဒါပေမဲ့ကျွန်တော်တို့တွေရှာဖို့ရှာနေရတော့ကျွန်တော်တို့ညီမြချင်းလုပ်မယ် mini min ကွင်းစာခုနလိုပဲဒီပဲစကနာကို select ပေးမှာဖြစ်ပါတယ်ပြီးကွင်းပေးပြီးအနာခေါက်လိုက်မဆိုရင်တော့အသေးဆုံးက1ဆိုတာတွေ့ရပါတယ်ဒီလူတွေအသက်ကိုလည်းကျွန်တော်ကြိုက်တော့ပေးထားဘယ်သူအကြီးဆုံးလဲရှာမဆိုရင်ဒီနီးလေးနဲ့ရှာလို့ရပါတယ်နောက်တစ်နည်းကကျွန်တော်တို့တွေ ABCD လေးကိုကျွန်တော်တို့တွေAB ကျွန်တော်ရှိမှလည်းတစ်မျိုးပြထားတာရှိပါတယ်เนาะဒီတစ်ခါကျကျွန်တော် AB လေးကိုကျွန်တော်တို့တွေအောက်ကိုဆက်လိုက်ဆွဲပဲခုတော့ AB ဖြစ်နေတယ်ကျွန်တော်တို့တွေ AB ကိုဆက်တိုက်သွားခြင်းနဲ့ဆိုရင်ကျွန်တော်ညီမြချင်းလေးနေပြီးတော့ချားဆိုတာပြန်မယ် CHAR ချားပြီးတော့ရှိရင်ကျွန်တော်တို့ဂွင်းစာလေးနေမယ်64 plus RO blue row ဂွင်းစာ A1 ခွင်းပိတ်အနာခေါက်လိုက်မယ်ဒါဆိုရင်ကျွန်တော် A လေးကနေပြီးတော့ကျွန်တော်တို့တွေအောက်ကိုဆွဲချလိုက်လို့ရှိရင် ABCD Z ဒီကျွန်တော်တို့တွေဆွဲချသွားလို့ရပါတယ်ဒါဒီနည်းနဲ့လည်းကျွန်တော်တို့တွေ ABCD ရိုက်လို့ရတယ်1နဲ့3လေးထဲမှာလည်းအကြီးဆုံးကဘယ်လောက်လဲဆိုတာကိုကျွန်တော်ရှာလို့ရပါတယ်community တစ်ခုမှာအသက်ဒီကိုရေးထားတယ်ဆိုလို့ရှိရင်အသက်တွေဒီ A7 နဲ့ရိုက်ထားမှဆိုလို့ရှိရင်အသက်တွေရဲ့အကြီးအသေးကိုကျွန်တော်တို့တွေဒီနီးလေးနဲ့ရှာလို့ရတယ်ဆိုတာကိုဒီသင်ခန်းစာလေးမှာကျွန်တော်ဖော်ပြထားတာဖြစ်ပါတယ်